မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်စ်လ2ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျွန်မအာလူပါဒီကနေ့ BNI ရဲ့အဖွဲ့ဝင်အဖွဲ့အစည်းတွေကသတင်းထောက်တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့သတင်းလွှာတွေထဲမှာတော့ကချင်ပြည်မြေဆုံအထက်ဘက်မှာရှိတဲ့စစ်ကောင်စီရဲ့စခန်းတချို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်။ရခိုင်ပြည်မောင်တို့မှာစစ်ကောင်စီကဘလို့မျိုးစစ်သားစုဆောင်းနေပါသလဲ။မွန်ပြည်နယ်မှာစစ်မှုရန်တင်တဲ့အပတ်စဉ်လေးကိုစတင်ဖွင့်လှစ်လိုက်တဲ့အကြောင်းသတင်းပေးပို့ချက်။မန္တလေး PDF တွေကဈေးဆိုင်တွေကိုပတ်စံယူဖို့ဘာလို့တောင်းဆိုလိုက်ရတာလဲဆိုတာနဲ့တခြားစိတ်ဝင်စားစရာသတင်းလွှာတွေကိုစူးစီးတင်ဆက်ထားပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်မြစ်ချနာမြို့အထက်စွန်ဘရာဘုံလမ်းပေါ်ကတပ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါရယ်တယန်းစုမှာစစ်တပ်ကတပ်စခန်း300ခွဲပြီးတပ်ချထားတဲ့စခန်းတစ်ခုလုံးကိုပြည်သက်သိမ်းပိုက်လိုက်တာဖြစ်တယ်လို့သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးက KNG ကိုပြောပါရယ်တယန်းစုကဒီနေ့မနက်ပိုင်း9နာရီလောက်မှာပြည်သက်သိမ်းလိုက်တာဟုတ်တယ်သူတို့တပ်ခွဲပြီးတော့နေကြတဲ့စခန်း3ခုစလုံးကိုသိမ်းလိုက်တာဖြစ်တယ် KNG တပ်သူဟာဒီနေ့မနက်ပိုင်း10နာရီခန့်လောက်မှာတပ်စခန်းတစ်ဝက်လုံးကိုတင်ပိုက်ထားနိုင်ခဲ့ပြီးတော့9နာရီလောက်မှာအပြစ်တပ်တင်ပိုက်ခဲ့တာဖြစ်ပါတယ်။ခေရင်တင်ပိုက်လိုက်တဲ့တရားစုစစ်တပ်စခန်းကမြစ်ကြီးနားမြို့အထက်ကနေစံပရာဘုံကိုတတ်သွားတဲ့လမ်းတစ်ကျော်ကိုလုံခြုံရေးရယူထားတဲ့တပ်စခန်းတစ်ခုဖြစ်တဲ့အတွက်စစ်ရေးအရအရေးပါတဲ့နေရာဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘုံကဆက်ပြောပါတယ်။အဲတရားစုကောမြစ်ကြီးနားနေစံပရာဘုံကိုတတ်သွားတဲ့လမ်းကိုလုံခြုံရေးယူပေးတဲ့နေရာဖြစ်တယ်။တရားစုကနေရေချောင်းနဲ့ဆက်လီသွားတဲ့သူတွေကိုတားမြစ်ပြီးစစ်စီတင်းကျပ်တဲ့နေရာလေးဖြစ်တယ်။ပြီးရင်တရားစုကနေဆက်လီတက်သွားရင်ကြရင်တက်မှာတင်းနေရာကိုရောက်တယ်။အဲဒါကြောင့်အရေးပါတဲ့နေရာဖြစ်ပါတယ်။အဲလမ်းမှာတဲ့လက်ရှိကြရင်တက်သူကတရားစုတက်စခန်းကိုတင်းပိုက်ပြီးနောက်ထပ်ပတ်ဆင်မိုင်အလောက်အကွာမှာရှိတဲ့ Unsub Zub တက်စခန်းကိုလည်းထပ်မံတက်ခိုင်းနေလို့ဆိုပါတယ်။မြစ်ချနာစံပရာဘုံကာလန်ပေါ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေဟာပြည်ကနေမေလ9ရက်နေ့စံပရာဘုံမြို့တင်းတိုက်ပွဲဖြစ်ပွားခဲ့တဲ့နောက်ပိုင်း3လလောက်တိုက်ပွဲငင်းတက်သွားတာဖြစ်ပါတယ်။ခင်ရတွေကစံပရာဘုံမြို့တင်းတပ်ပွဲဖြစ်ပွားခဲ့တဲ့3လအတွင်းမှာစံပရာဘုံမြို့အပါအဝင်မလီယာနဲ့ဒင်ဝါရွန်စတဲ့တပ်စခန်းတချို့ကိုလည်းတင်ပိုက်ခဲ့တာပဲဖြစ်ပါတယ်။အခုလတရနေ့မှာတော့မြစ်ချနာမြို့နယ်ဘက်ချမ်းမှာရှိနေသေးတဲ့တရားစုအင်ဆော့စတဲ့တပ်စခန်းနေရာတွေမှာတိုက်ပွဲပေါ်ဆောင်လိုက်တာလည်းဖြစ်ပါတယ်။ရခိုင်ပြည်အနောက်ဘက်စွန်းမောင်တော်မြို့နယ်တဲကရက်ွက်တစ်ခုကိုလူငယ်အယောက်30စီရက်တူစစ်တင်တဲ့တပ်ဖို့စစ်ကောင်စီကအတင်းအဓမ္မတောင်းခံနေတဲ့အတွက်လူငယ်အများအပြားဟာတစ်ဖက်နိုင်ငံဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။နရင်ဂျရာကအိမျက်ခိုင်ကသတင်းပေးပို့ထားပါတယ်။တရက်ွက်ကိုလူငယ်အယောက်30စီစစ်မှုထမ်းစုဆောင်ပေးဖို့အတွက်အတင်းဖိအားပေးထားသလိုမလိုက်နိုင်လို့ရှိရင်လည်းတပ်ပစ်မယ်ဆိုပြီးချိန်ချောက်ပြောဆိုမှုတွေရှိနေတဲ့အတွက်အခုလိုထွက်ပြေးတင်ဆောင်နေကြတာဖြစ်တယ်လို့မြို့မကငင်းတဲ့ရက်ွက်ကမွတ်စလင်လူကြီးတယောက်ကပြောပါတယ်။သူ့ရဲ့ပြောဆိုမှုကိုတော့လုံခြုံရေးအရာနရိစရာကအသံအစာထိုးဖက်ပြပေးထားပါတယ်။ရက်ွက်တစ်ခုကိုလူအယောက်30စစ်မှုထမ်းဖို့စုဆောင်ပေးရမယ်စစ်တင်တန်းတက်ရမယ်လို့ထပ်ပြီးတော့အတိပေးလာတာရှိရမလိုက်နိုင်ရင်တော့ဖမ်းမယ်ပေါ့ပြစ်တတ်မယ်အဲ့လိုချင်းချောက်ကြောတာရှိရလူငယ်တွေကလည်းလက်နဲ့ကင်ပြီးတိုက်ပတ်မဝင်ရှင်ကြဘူးလေအမေအဖေတွေနဲ့မိသားစုတွေရတဲ့သဘောမတူသူတို့စီမှာလည်းအဖမ်းမခံနိုင်ဘူးဖမ်းမိရင်လည်းအဲ့ဒါမှစစ်တိုက်ခိုင်းကြတာဒါကြောင့်ဘင်္ဂလားဘက်ကလူငယ်တွေထွက်ပြေးနေကြတာပါစစ်ကောင်စီနဲ့ပူးပေါင်းနေတဲ့အာဆာ RSO လက်နဲ့ကင်တပ်ဖွဲ့တွေဟာမောင်နှံမျိုးပေါ်ကမွတ်စလင်ရက်ွက်တွေကြီးရွာတွေကလူငယ်တွေကိုနေမျိုးစုံနဲ့စီယုံနေပြီးအရခတ်တတော်ကိုပူပေါင်းတိုက်ခိုင်းနိုင်ဖို့အတွက်လူသစ်တွေစုဆောင်းကရက်တို့တင်းတန်းနေပေးနေတာဖြစ်တယ်လို့ဒေသခံတွေစီကနေသိရပါတယ်။နောက်ထပ်မွတ်စလင်ဒေသခံတယောက်ကလည်းစာပေသင်ကြားခြင်းမှုအားနေခဲ့တဲ့လူငယ်တွေကိုစီယုံနေကအေအေကိုလက်နက်ကင်တိုက်ခိုက်ဖို့အတွက်စီယုံမှုတွေဆက်တိုက်ရှိနေတယ်လို့ပြောဆိုပါတယ်။စစ်တပ်ကအင်အားနေနေတဲ့အချိန်မှာမွတ်စလင်လက်နက်ကင်တပ်ဖွဲ့တွေကိုအုံပြူပြီးတော့မွတ်စလင်ဒေသခံလူငယ်တွေကိုအခုလိုအုံချနေတာဖြစ်တယ်လို့သူကဆက်ပြောပါတယ်။
စစ်ကောင်စီရဲ့လက်ကင်တို့တွေဖြစ်ကြတဲ့အာစာ RSO ERA လက်နက်ကင်အဖွဲ့တွေဟာဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းတွေကမွတ်စလင်လူငယ်တွေကိုဘင်္ဂလားဒေ့ရှ်နေဆက်ကိုဖျက်ချော်ပြီးမြန်မာနိုင်ငံမောင်တော်ဘက်ကိုခေါ်ယူကာစစ်မှုထမ်းခိုင်းမှုတွေရှိနေတာကြောင့်လက်ရှိမှာလူငယ် 2,000 ကျော်လောက်ဟာစစ်ကောင်စီလက်အောက်မှာစစ်မှုထမ်းပြီးလက်နက်ကင်တပ်ပွဲဝင်နေတယ်လို့သိရပါတယ်မောင်တော်မြို့မှာနောက်ဆုံးကြန့်ရှိနေတဲ့စစ်ကောင်စီနေရှာဆောင်တပ်ဖွဲ့ခွဲနခခ9နဲ့မြူသိန်းတပ်ပွဲတွေမှာအရခတ်တော်အေအေကအပြင်းထန်ထိုးစစ်ဆင်တိုက်ခတ်လျက်ရှိနေပြီးစစ်ကောင်စီနဲ့အပေါင်းအပါလက်နက်ကန်တပ်ဖွဲ့တွေကလည်းအပြင်းထန်ခုခံကာကွယ်နေတာဖြစ်ပါတယ်။ရှမ်းမန်းစစ်ဆင်ရေးအတွင်ထိခိုက်သေးဆုံးမှုများပြားနေတဲ့စစ်ကောင်စီတပ်ဟာမွန်ပြည်နယ်မှာစစ်မှုထမ်းအပတ်စဉ်လေးထပ်မံခေါ်ယူလိုက်တယ်လို့ဇူလိုင်လ31ရက်နေ့ထုတ်စစ်ကောင်စီအာဘော်သတင်းစာမှာဖော်ပြထားပါတယ်။ဒီအကြောင်းအပြည့်စုံကိုတော့တန်လွင် Time ကအေမီဆန်ကစုစည်းထားပါတယ်။စစ်မှုထမ်းအပတ်စဉ်လေးတက်ရောက်မဲ့သူတွေကိုစစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းဦးဆောင်တဲ့ဖွဲ့ကမော်မြိုင်မြို့ရှိနေမီကန်တင်တန်းကျောင်းမှာတွားရောက်တွေ့ဆုံခဲ့ပြီးထောက်ပံ့ငွေပေးအပ်ခဲ့တာပါဒါပေမဲ့စစ်မှုထမ်းအပတ်စဉ်လေးအတွက်သေးစိတ်ချက်လက်ကိုတော့ဖော်ပြတာမရှိပါဘူးအမိမဖော်လိုတဲ့ဒေသခံတို့ရဲ့ပြပြကျဲရစစ်မှုထမ်းအတွက်ရက်ကြီးအုပ်ချုပ်ရေးမှုတွေနဲ့ယာယီမှုတွေကရက်ွက်တွေအတွင်းပတ်စံလိုက်လံကောက်ခံပြီးနောက်အငှားနဲ့ဝယ်ယူပြီးစစ်မှုထမ်းခိုင်းတာဖြစ်တယ်လို့တန်လွင်တိုင်းကပြောပါတယ်။ဒီမှာအခုစူးကြောင်းလာတယ်လို့အခုကတော့ဘာလို့လဲဆိုတော့ရက်ကြီးရဟိုရိုင်းမှုနဲ့အုပ်ချုပ်မှုတွေကတဆူပဆန့်စီးတဲ့အိမ်တွေမှာဆန့်ကောက်တယ်ကောက်ပြီးတော့အစားဆုံးငှားပြီးလိုက်ရှိတယ်လို့ပြီးတော့ဟိုသူတို့အပလို့ဆိုတော့ဟိုစင်းနဲ့ကောက်တယ်အဲမှာစီယုံကြီးပေါ့စူးကြောင်းရဲ့ဝင်လို့ရှိရင်ပါလာပြီးရမှာပါပြင်းပြင်းညာပြင်းတစ်ဖက်မှာစစ်ကောင်စီဟာစစ်မှုထမ်းတင်တန်းအတွက်ရက်ွက်အုပ်ချုပ်ရေးမှုတွေကိုစီးရင်ကောက်ယူစုဆောင်ခိုင်းတာတွေရှိသလိုတချို့တွေကိုတော့အတင်းအဓမ္မဖမ်းဆီးပြီးစစ်သားစုဆောင်တာတွေရှိခဲ့တာပါတထုံခရိုင် PDF တာဝန်ခံကိုအေးမင်းထွန်းကတော့စစ်မှုထမ်းတွေထဲအကျဉ်းတောင်တွေမှာမူရစေဝါမှုပါဝင်ခိုးဆိုးလူရဲမှုနဲ့အကျဉ်းကျခံနေရတဲ့တရားခံတွေကလည်းတင်တန်းပေးပြီးရှေ့တန်းလွတ်တာတွေတွေ့လာရတယ်လို့ပြောပါတယ်ထားဒီထောင်ထဲမှာရှိနေတဲ့အကျဉ်းကျနေတဲ့ကျွန်တော်တို့ဒီမူဝိစီဝါတရားခံနေခိုးဆိုးလူနဲ့တရားခံနေအဲ့ဒါတွေကိုထုတ်ပြီးတော့လေသူတို့တတ်တယ်ကိုထက်တာပေါ့နော်တင်းတန်းနဲ့ပြေးပြီးတော့ရှီတန်းစစ်ပြင်းကိုလွတ်တယ်မူဝိစီဝါတွေတုံးဆွဲတဲ့ဒီစစ်ကောက်စီလျောက်ကန်တက်တာတွေကျွန်တော်တို့မိတာတွေရှိတာပေါ့နော်မွန်ပြည်နယ်မှာစစ်မှုထမ်းအပတ်စဉ်1အတွက်အယောက်200ကျော်နဲ့အပတ်စဉ်2အတွက်အယောက်400ထက်မနည်းစူးစောင်းခံခဲ့ရတာပါစုဆောင်ခံရတဲ့တင်းတန်းသားတွေကိုမွန်ပြည်နယ်တန်ဖြူစီရဲ့မြို့နယ်ဝဲကလိကြီးရွာခြေဆိုင်တကကလီတက်မတော်တမ်းမြင့်တင်းနှန်းကျောင်းနဲ့တတုံမြို့နယ်ခြေဆိုင်အမှတ်ကိုစစ်အခြေခံလေးကျင်ရေးတင်းနှန်းကျောင်းတွေမှာတက်သားအဖြစ်စစ်တင်းနှန်းတက်ရောက်စီခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအနေနဲ့ကုန်ပစ္စည်းတွေဝယ်ယူရမှာအလကားမပေးဘဲပစ္စည်းတန်ဖိုးအတွက်ပတ်စံယူကြဖို့ဈေးတယ်တွေကိုမန္တလေးပြည်သူ့ကာကွယ်ရေးတပ် MDY PDF ကထုတ်ပြန်တောင်းဆိုလိုက်ပါတယ်။ဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။မန္တလေးပြည်သူ့ကာကွယ်ရေးတပ် MDY PDF ထိချုံနေမြေထဲရှိဈေးတယ်တွေကိုအခုလိုမျိုးထုတ်ပြန်တောင်းဆိုလိုက်ကြဖြစ်ပါတယ်။တပ်ဖွဲ့ဝင်တွေဈေးဝယ်ရာမှာဈေးတယ်တွေကအခကြီးငွေမယူဘဲအလကားပေးတာမျိုးတွေရှိနေတာကြောင့်အခုလိုထုတ်ပြန်ရတာလို့မန္တလေး PDF ပြောရေးဆိုခွင့်ရှိသူကိုအော့စမွန်ကပြောပါတယ်ကျွန်တော်တို့ဂျဲဘော်တွေကဒီလိုအပ်ချက်ရှိလို့ဒီဈေးဝယ်တဲ့ခါမျိုးမှာဒီပြည်သူတွေဘက်ကဈေးဆိုင်တွေဘက်ကနေပြီးတော့ဒီမြစ်သားဖြစ်ပေါ့နော်ဒီအလကားပေးတာမျိုးဟိုဟေးရှိပါတယ်အဲဒါတွေကကျွန်တော်တို့ပြည်သူတွေဝင်တော့ဝင်ဖို့ဖြစ်မှာဆိုတဲ့အတွက်နောက်တစ်ခုကတော့ကျွန်တော်တို့ရဲဘော်တွေအချင်းပြတ်မှာဆိုးတဲ့အတွက်ထုတ်ပြန်တာဖြစ်ပါတယ်။မန္တလေး PDF တပ်ဖွဲ့မှစီကန်နယ်ကျင်းဝတ်ကောင်းမှုပြီးပြည်သူလူထုကိုကာကွယ်ဆောက်ရှောက်ရမှာဖြစ်တာကြောင့်ပြည်သူပိုင်းငွေကြေးတွေကိုအလွဲသုံးစားမပြုလုပ်ကြဖို့အတွက်ထုတ်ပြန်ရတာလို့ဆိုပါတယ်။တည်ရင်အတွက်လိုအပ်တဲ့ကုန်ပစ္စည်းတွေဝယ်တဲ့အခါမှာလည်းစက်သင့်ငွေကိုမဖြစ်မနေပေးချေဖို့နဲ့ဆိုင်ရှင်ဘက်ကလည်းပစ္စည်းတန်ဖိုးအတိုင်းစက်သင့်ငွေကိုလက်ခံပေးဖို့နေမြေခန့်ပြည်သူလူထုနဲ့ဈေးဆိုင်ပိုင်ရှင်တွေကိုမန္တလေး PDF ကမြစ်တာရက်ခံထားပါတယ်
တဆယ်၂၇စီစီရေပထမပိုင်းစတင်တဲ့2023ခုနှစ်အော်တိုဘာလတုန်းကလည်းအခုလိုမျိုးတစ်ကြိမ်ထုတ်ပြန်ခဲ့ဖူးပြီးလက်ရှိမှာမန္တလေး PDF ရဲ့ထိချုံနယ်မြေတွေပုံမူကျပြန်လာတဲ့အတွက်ဒုတိယအကြိမ်ထပ်မံထုတ်ပြန်ရတာဖြစ်တယ်လို့ကိုအော့စမိုကပြောပါတယ်ကျွန်တော်တို့တစ်ဖွဲ့အနေနဲ့ကတော့ဒီညွှန်ကြားချက်မှာမဟုတ်ပါဘူးထုတ်ပြန်ထားသမျှမြန်ကြက်တွေကိုတီးတီးကြကြလိုက်နာဆောင်ရွက်ဖို့ပေါ့နော်ရဲဘော်တွေကိုအစင်းစင်းတော့တာဝန်ရှိတဲ့သူတွေကစက်မှတ်တာရှိပါတယ်တကယ်လို့မလိုက်နာဘူးဖောက်ဖြတ်တယ်ဆိုရင်လည်းကျွန်တော်တို့တိုက်တင်တဲ့ပြစ်ဒဏ်ချမှတ်တာမျိုးတွေရှိပါတယ်ဗျမန္တလေး PDF တပ်ဖွဲ့ကဇွန်လ18ရက်နေ့မှာစင်ကူမြို့ကိုပထမဆုံးတိုက်ပိုက်နိုင်ခဲ့ပြီးဇွန်လ24ရက်နေ့မှာလည်းမဟာမိတ်တွေနဲ့ပူးပေါင်းပြီးမိုးကုတ်မြို့ကိုသိမ်းယူထားပါတယ်ဒါအပြင်ဇွန်လ33ရက်နေ့မှာတော့မဟာမိတ်သက်တွေနဲ့အတူမိုးမိတ်မြို့ကိုလည်းအပိသက်သိမ်းပိုက်ထားပြီးဒီမြို့ကတော့မန္တလေး PDF အဖွဲ့ကဆင်နွှဲနေတဲ့စစ်စင်ရေးတွေထဲစစ်ရုံးထမြောက်သိမ်းယူနိုင်ခဲ့တဲ့မြို့ပဲဖြစ်ပါတယ်ဧတီရေရှမ်းမှုဖြစ်ပွားနေတဲ့ကြိုက်မရောမြို့နယ်ကရေဘေးသင့်ပြည်သူတွေအခြေအနေကဘယ်လိုမျိုးရှိနေသလဲ။ဘာလိုအပ်ချက်တွေရှိနေသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်တပတ်ကျော်ကြာရေကြီးရေရှာမှုဖြစ်ပေါ်နေတဲ့မွန်ပြည်နယ်ကျဲ့မျိုးမျိုးနယ်အတွင်းမှာဆိုရင်ဆေးဝါးအစားအစာနဲ့တောက်တုံရေလိုအလျက်ရှိတယ်လို့ရေဘေးရေစာရွက်နေသူတွေကပြောပါတယ်အထရမြေရေမေတ္တလာချင်းတဲ့သူတောင်ကြရေလည်းဆက်တိုက်လိုက်စင်လာနေတဲ့အတွက်ကျဲ့မျိုးမျိုးနယ်မှာရှိတဲ့ချောင်းနှခွာစပယ်ကူမဲကရိုကွာငန်းနဲ့ကျဲ့မျိုးမျိုးမြေကံပိုင်းမှာရေဝင်နေမြုံနေဆဲဖြစ်ပါတယ်ကျဲ့မျိုးမျိုးတွေမှာရှိတဲ့ဒေတာခံတွေကရေဘေးစခန်းတို့မပြောင်းရွှေ့ရသေးပေမဲ့လည်းတနင်္လာနဲ့တနင်္လာတော့လာလို့မရတဲ့အခြေအနေဖြစ်နေတဲ့အတွက်အရေးပေါ်လိုအပ်ချက်ဖြစ်တဲ့တောက်တုံရေဆေးဝါးနဲ့အစားအစာတွေလိုအပ်လျက်ရှိနေတယ်လို့ကျဲ့မျိုးရေဘေးစာရွက်နေသူတို့ကခုလိုပြောထားပါဗျာလက်ရှိအချိန်အထိကိုရေအတိုင်းသာဆက်လက်မြင့်တက်နေဆဲဖြစ်တာမို့ကျင့်မျိုးမျိုးနဲ့မှာရှိတဲ့စာတင်ကြောင့်25ကြောင်းယာယီပိတ်ထားရတယ်လို့လည်းဒေသခံတို့ကခုလိုပြောပြထားပါတယ်။ကျင့်မျိုးမျိုးပေါ်ကထထန်းကြောင်းကတော့ရေမတူတော့မပိတ်ထားဘူး။ဂျန်တဲ့မူလာတန်းကြောင်းတွေကတော့ပိတ်ထားရတယ်ဒီလောက်ရေကြီးနေတာကလေးတွေလည်းចောင်းတော့ဘုကစိတ်မချရပါဘူး။တနေရာနဲ့တနေရာကိုလေကိုတုံပြပြီးတော့သွားလာနေရတယ်ဆိုတော့ဝင်ပြီးနဲ့ချက်မျောမျိုးနဲ့မှာကနှစ်စဉ်ရေကြီးရန်တဲ့ဖြစ်စဉ်တွေဖြစ်ပေါ်လျက်ရှိနေပြီးတော့အခြေခံပညာကျောင်းတွေယာယီပိတ်ထားရပါတယ်ရှင်။ချင်းပြည်နယ်ဖလားမျိုးကပြည်သူတွေတိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်ပြီးမျိုးကနေစွန့်ခွာထွက်ပြေးနေကြပါတယ်။အခြေအနေအသေးစိတ်ကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမေယားစုစည်းတင်ဆက်ထားပါတယ်။ချင်းညီနောင်နဲ့မဟာမိတ်တပ်တွေကဖလန်းမြို့သိမ်းတိုက်ပွဲပေါ်ဆောင်သွားမယ်လို့ပြောဆိုတဲ့အနေထွက်လာပြီးတဲ့နောက်မြို့နယ်ပြည်သူတွေဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြပြီလို့ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF ပြောရေးဆိုခွင့်ရှိသူဆလိုင်းတင်မီကပြောပါတယ်။ကျွန်တော်တို့ဒီဖလန်းမြို့ပြည်သူတွေစစ်ရှောင်တာကတကုတ်ဆိုတော့ဟိုတလားနီပါလောက်ရှိတော့မယ်ပေါ့နော်။အဓိကတော့ကျွန်တော်တို့ဖလန်းနီးနားမှာရှိတဲ့ဟိုကြီးရွာတွေမှာအတချို့ဖလားပြည်သူတွေကတော့ဒီကြီးရွာနေတဲ့မြို့ထဲဟိုအဲ့လိုမျိုးနေထိုင်နေသူတွေလည်းရှိတယ်ပေါ့လေဒါဆိုကိုယ့်ရဲ့ကြီးရွာကိုပြန်နေသူတွေလည်းရှိတယ်တချို့ကြတော့ဟာခါမြို့တော့ဟာခါဖက်မှာစုမျိုးသားချင်းတွေမှာဆစ်ဆောင်နေသူရှိတယ်တချို့ကြကလေးဖက်တချို့ကြရန်ကုန်တို့ဘာလို့မှလည်းအဲ့လိုဆစ်ဆောင်ကြတဲ့သူတွေရှိတယ်နောက်ပြီးတချို့ကြတော့ဒီကျွန်တော်တို့ကနေဆက်နေနေတာဟိုဒီမဇောရံဖက်မှာဆစ်ဆောင်တဲ့သူလည်းရှိပါတယ်ဟုတ်တိုက်ပွဲတွေဖြစ်ပွားလာမှာကိုစိုးရိမ်လာကြဇူလိုင်လ30ရက်နေ့ကဖလန်းမျိုးကနေကလေးမျိုးဘက်ကိုစစ်ဘေးတင်းရှောင်လာတဲ့ကားတစ်စီးတိမ်းမှောက်ပြီးအသက်60အရွယ်အမျိုးသမီးတစ်ယောက်သေဆုံးခဲ့ရတဲ့အပြင်ပြည်သူ9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်လက်ရှိမှာဖလန်းမျိုးကပြည်သူတွေတဲ့လူဦးရေ3ပုံပုံ2ပုံလောက်နီးပါးကစစ်ဘေးရှောင်သွားကြပြီလို့ဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။